နောက်တစ်ခုကတော့ဒီလိုဆုံးခံတဲ့ကိစ္စနဲ့ပတ်သက်ပြီးဆက်ဆံနေတာရဲ့ဆုံးစားတဲ့ကိစ္စနဲ့ပတ်သက်ပြီးဆက်ဆံနေတာကအရုံကိစ္စပါအရုံအာယုန်နဲ့ပတ်သက်လို့ဒီမထွက်မီတဏှာကြီးဆိုတဲ့ဒီစကားကြီးဘယ်ကဆင်းသက်လာတဲ့စကားပါလဲဆိုတာကိုကြာစဉ်ကြောင့်ကိုပြန်ပြီးဆန်းစစ်ကြည့်လိုက်ဆန်းစစ်ကြည့်လိုက်တဲ့အချိန်ကမှတလောတော့ကပြန်နာမှုသွားတဲ့နှုတ်ကြင်းဆရာတော်လို့အမည်
ဒီနေ့ကတော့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 
ဒီနေ့ဆက်နာကြီးဆိုတာမပေါ်သေးတဲ့အချိန်ခါဖြစ်ရှေ့ရခင်အချိန်ခါကအိန္ဒိယမှာကောမြန်မာနိုင်ငံမှာကောရှင်မင်းနေအသုံးပြုနေတဲ့နာကြီးကရေနာကြီးဖြစ်ပါတယ်ထိုရေနာကြီးသည်ခုမျက်မှောက်ဖြစ်ဆက်နာကြီးနဲ့တွေ့ကြည့်မယ်ဆိုလို့ရှိရင်20လင်းမိနစ်ကိုတနာကြီးဖြစ်ပါတယ်နေ့နာကြီး30ည20:30ပေါင်းလိုက်တော့နာကြီး60ရှိပါတယ်ဒါရှေ့ရခင်ရွတ်တဲ့ထုံး တော်ပြီလဲဆရာတို့ထင်ရှားရှိနေတဲ့အချိန်ခါစာရေးတဲ့အချိန်ခါတော့အသုံးပြုတဲ့နာကြီးတွေထိုရေးနာကြီးသာဖြစ်နေတယ်ဆိုလိုတာကဒီရေးနာကြီးကိုဖြစ်တဲ့အခါကျတော့သူတို့ရဲ့အစိုးအရကတော့တနာကြီးခန့်လို့တော့ဆရာတော်ကအမိရှိပါတယ်တနာကြီးခန့်ဆိုတာကတော့နေမထွက်မီမိနစ်20လေးမိနစ်ကြာကြာပါဝင်ကျင်ပေါ့ဘလောက်ကြော်တယ်ဆိုတာကတော့ဘုန်းကြီးလည်းတော်တဲ့နေတော့တော်တော်လေးသတိထားပြီးသူ့တည်သနာပြုကြည့်ပါတ
ီတာသွားတွေ့ရပါတယ်နော်အဲ့ဒါကြောင့်အဲ့ဒီနိစနစ်အရာနက္ခတ်ကိုနားလည်နေတဲ့နိုင်ငံသားတအုပ်ပေါ့ဩစတြေးလျနိုင်ငံကနိုင်ငံသားတို့ကဒီသူတို့နိုင်ငံသားတွေရဲ့ဒီအရုံနဲ့ပတ်သက်ပြီးတွက်ချက်တဲ့နိစနစ်အရာတွက်ချက်ပြီးတော့ကြီးလိုက်တဲ့အခါဂုလမှာဆိုလို့ရှိရင်ဒီဇင်ဘာလဒီဇင်ဘာလနောက်ဆုံးပတ်ဆိုလို့ရှိရင်9နာရီနဲ့မိနစ်50လောက်ကြာမှာပဲအရုံတက်တဲ့သဘောရှိတယ်။ခုအချိန်ကမှဒီနေ့ရက်ဆိုလို့ရှိရင်9နာရီနဲ့45မိနစ်လောက်မှာအရုံတက်တယ်။9နာရီနဲ့45မိနစ်လောက်မှာအရုံတက်တော့အယုံဆုံးစားတဲ့ကိစ္စဟာလည်းအဲ့လိုအရုံတက်တဲ့အချိန်ကြာမှာတုံးခေါက်ပြီးဖုံးပေးပါလို့မိတ္တရက်ခံပါတယ်နော်။ဒါကအသေးအဖွဲလေးတွေကစပြီးရိုးရိုးသေးသေးလိုက်နာကြရမယ်တာဝန်ဖြစ်တယ်။အဲ့တော့အဲ့ဒီလောက်မှဆုံးဖုံးပေးမယ်ဆိုရင်ဆုံးဖုံးပေးခြင်းကိစ္စဆုံးဆုံးပေးပြီးတော့ဒီငယ်ဆွန်းတဲ့ဒီညီဆွန်းတဲ့ပတ်သက်သေးတယ်ဒီလိုကိစ္စလေးတွေနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့ခုနှစ်နာရီပေါင်းခြင်းလောက်မှအဲ့ဒီအဆုံးကထွက်နိုင်မယ်သဘောရှိပါတယ်နော်အဲ့တော့ခုနှစ်နာရီပေါင်းခြင်းလောက်ကိုဆုံးကထွက်နိုင်အောင်ဘုန်းကြီးဘက်ကလည်းစူးစမ်းပြီးတော့လာပေးပါမယ်အဲ့ဒါကိုလည်းဒီကဘုန်းကြီးဥယင်တကာတို့ဘုန်းကြီးဦးဝဲမတို့လည်းနည်းနည်းကြက်မှတ်ပြီးတော့ဆောင်ရွက်ပေးကြပါလို့တပည့်တော်မေတ္တာရက်ခံပါတယ်နော်နောက်တစ်ကိစ္စတစ်ခုကတော့ရေဒီယိုဗီဒီယိုတီဗီကိစ္စပဲအဲ့ဒီကိစ္စတွေကတော့ဒီလိုတော့ကဒီရာပြည့်ပွဲကိုကြွလာတဲ့ညောင်လေးပင်တို့ရဲ့ဆရာတော်ဘုရားကတပည့်တော်တို့အမိန့်ရှိခဲ့ပါတယ်နော်ဘုန်းတော်ကြီးဥတိလကိုကြီးညိုလေးစားတဲ့စိတ်ကဘုန်းတော်ကြီးဥတိလရဲ့အနှွယ်အချက်ဖြစ်လို့ဒီမဟာမင်းရာပြည့်ပွဲကိုလည်းသူကကြွချီလာခြင်းဖြစ်တယ်ထိုချင်းကမှညောင်လေးပင်တို့ရမှလည်းဒီဇောမုလက်ပြကျသုံးရက်ကဝိနည်းစာပြံခွဲပြုတ်လုံနေတဲ့ရက်ပဲဖြစ်တယ်ဒါပေမဲ့ဟိုဝိနည်းစာပြံခွဲကိုထားခဲ့ပြီးဒီရပြည်ဘွဲကိုကြွချီလာခြင်းဖြစ်ပါတယ်ဆရာတော်ကမမေ့ရှိလဲလို့မြေတော့သူတို့ရဲ့ညောင်လေးပင်တို့ရကျောင်းမှာအစဉ်အလာအဖြစ်ဒီနေ့အထိကျောင်းတဲ့အထက်မှာရေဒီယိုတစ်လုံးမှမရှိဘူး TV တစ်လုံးမှမရှိပါဘူးဆိုပြီးဒီဩဝါဒလေးအမရှိပါကျောင်းတဲ့တခုမှဒီရေဒီယိုစုပြီးနားထောင်ခြင်းဒီမိတွေကိုစုပြီးကြည်ချင်းဆိုတဲ့လုပ်ငန်းရပ်တွေပြုလို့ရဒီကလေးတွေပျက်စီးတာပဲနမူနာဆိုလို့ရှိရင်ပြည်တော်ခိုင်းတဲ့ကပဲအခုတန်ခါ90တရားလောက်ရှိတယ်စောင်းဝဲဝင်ဖြေနိုင်တဲ့ပုဂ္ဂိုလ်အောင်တဲ့ပုဂ္ဂိုလ်ရေးအတွက်ကြည်လိုက်လို့ရှိရင်တန်ခါ90ကျော်စာတင်နေတဲ့ဥစ္စာ56ပါးပဲစာဖြေလို့အောင်တဲ့အဆင့်ရှိပါတယ်ဘာဖြစ်လို့လဲလို့ကြည်လိုက်တော့ဒကာတွေကတန်ခါတွေပြောအောင်ဆိုပြီးအလိုလိုက်တော့ကျောင်းမှာ TV 3လုံးရှိတယ်ဒီဒီသုံးလုံးကိုထမ်းပြီးတော့ဟိုဘက်တအုပ်စုကြည့်လိုက်ဒီဘက်တအုပ်စုကြည့်လိုက်ဟိုဘက်ကဟိုဘက်သတင်းကြည့်လိုက်ဒီဘက်ကဒီဘက်သတင်းကြည့်လိုက်အဲ့ဒီလိုထမ်းကြည့်နေတဲ့စာတင်စာအန်အချိန်တွေအကုန်လုံးပျက်စီးသွားတယ်စာတင်စာအန်အချိန်တွေပျက်စီးသွားတော့ဒီလိုစာတင်တိုက်တစ်ခုမှာ
ကိုလိုတီဗီတွေရှိနေမယ်ရေဒီယိုတွေရှိနေမယ်ဆိုရင်တော့ဒီကလေးတွေပျက်စီးဖို့ထန်လန်းစားဖြစ်သွားပြီအဲဒါကြောင့်ဒီကြောင့်တဲ့အတွင်းမှာလဲရေဒီယိုတို့တီဗီတို့ဗီဒီယိုတို့အဲ့ဒါတွေမပြောက်ဘူးမကြည့်ဘူးဒါကတော့မေတ္တာရက်ခံပါတယ်နော်တခါပိုင်းကလည်းဝိုင်းဆောင်ရွက်မယ်ဆရာပိုင်းကလည်းနေကအဖွဲ့ဆရာတော်ကြီးကလည်းဝိုင်းဆောင်ရွက်ကြအမှာဖြစ်ပါတယ်အဲဒီတော့ဒီကိစ္စတွေဒီကြောင့်အတွင်းမှာလုံးလုံးမရှိအောင်တော့ဒါဆောင်ရွက်ပါဒီနေ့ကနေစပြီနော်နောက်တစ်ခုကတော့ဆုံးခန်းတဲ့ကိစ္စမှာကြီးညိုပဲဂုံကိုဆုံးနိုင်အောင်တပည့်တော်ရဲ့အကြိုက်ရမမြင်စရာပြတော်လည်းကြိုက်နိုင်မယ်လို့ပြောလိမ့်ပါတယ်နော်တင်္ဂအယောင်လေးတွေတူညီဖို့တပည့်တော်နည်းနည်းလိုချင်ပါတယ်တင်္ဂအယောင်တူညီဖို့ဆိုတဲ့ကိစ္စနဲ့ပတ်သက်လို့တူညီအောင်ဘယ်လိုလုပ်မလဲဆိုတဲ့ဒီပြဿနာပေါ့နော်ဒီတော့ဒီပြဿနာကဘာအခြေခံနေလဲဆိုတော့ဆိုရင်ကိုအခြေခံနေတယ်ကုက္ကလခေဘောဆိုရင်များသည့်အမဆိုရာကိုဝင်းကြီးလေးစားတဲ့တော်တော်လေးနဲ့တော်တော်လေးဆွနေခဲ့ပူပါတယ်ဆွနေလိုက်တဲ့အချိန်ကမှကုက္ကလခေဘောဆိုရည်ဟာဘာနဲ့ပြည့်လုံထားတယ်ဆိုတော့ဓာတုပိဒာနိယတတ္တတုတွေနဲ့ဖော်ဆက်ပြီးထားတယ်ဓာတတုတွေနဲ့ဖော်ဆက်ထားလိုက်တဲ့အချိန်ကကျတော့ဆိုရည်ထဲမှာမအပ်တဲ့ဆိုရည်ထဲမှာနွားကြီးတို့မြေမြက်တို့မြေတို့ပါပါတယ်ဒီတော့ဒီဝိနည်းတေသနာတော်နည်းရတတ္တတုစီရင်နေဟာဘယ်စီရင်နေမှာဝင်လဲလို့ပြန်ဆန်းစစ်ကြည့်လိုက်တော့မြေစီရင်နေမှာပဲအကျုံးဝင်နေတယ်အတ္တဆိုရည်ကအခောက်ဆိုရည်ပင်စီဆိုရည်အသီးဆိုရည်အရွက်ဆိုရည်အပွင့်ဆိုရည်အမြင့်ဆိုရည်ဆိုပြီးဆိုရည်6ခုမြတ်စွာဘုရားခွင့်ပြုထားပါတယ်ခွင့်ပြုထားလေတော့အဲ့ဒီဆိုရည်6ခုနဲ့တစ်ခုခုနဲ့ဆိုကံနဲ့ဆိုလို့ရှိရင်တော့အတ္တသဘောရှိဒီတော့မအပ်တဲ့ဆိုရင်ပြင်ဆိုထားတဲ့ပိဿတက်ခုသို့မဟုတ်ငန်းတက်ခုကိုရရှိခဲ့ရင်ဘယ်နဲ့လုံးမလဲလို့မေးစရာတော့ရှိတယ်။ရှင်းရှင်းဒီအထက်ကရမလာရာကတော့မအပ်တဲ့ဆိုရင်ပြင်ရရှိထားတဲ့ရှေ့တုန်းကပန်းတကူငန်းတွေကောက်တယ်ပေါ့အယောင်မျိုးမျိုးရှိတဲ့ငန်းတွေရကြရမယ်ဒါတွေကိုအယောင်ကိုတက်နေတယ်လို့ကျွတ်သွားအောင်ဖွှျော်ထုတ်လိုက်တယ်။ဖွှျော်ပြီးတဲ့အချိန်ကကျတော့မှအပေါ်ကအပ်တဲ့တက်ခေါက်ဆိုရင်ဆက်တဲ့ဒီလိုဆိုရင်ဒီဖြစ်ဆိုးလိုက်တဲ့အခါမှာအယောင်ပြောင်းသွားပြီဆိုလို့ရှိရင်တော့မူလအယောင်ကနေပြောင်းလဲသွားပြီဆိုလို့ရှိရင်တော့အပ္ပါဒေဆိုပြီးအထက်ကရာရဲ့အဆုံးဖြတ်ချက်ရှိပါတယ်။အဲ့ဒီအဆုံးဖြတ်ကိုမူတည်ပြီးတော့ကုက္ကလတချို့သရောကြီးများကအမေ့ရှိတာကကုခိမောဆိုရင်မျိုးမျိုးဖြင့်ဆိုထားတဲ့ဒီသင်္ကန်းတွေကိုရရှိခဲ့ရင်လေဒီသင်္ကန်းတွေကိုအဆက်တဲ့သစ်ခေါက်ဖြင့်အဘောကထပ်ဆိုးလိုက်လို့အယောင်ပြောင်းသွားခဲ့မယ်ဆိုရင်ဝိနည်းတော်နဲ့အညီအဆက်ပါတယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ထားတဲ့ဖြတ်ထုတ်နေရှိပါတယ်။အဲ့ဒါကြောင့်တပည့်တော်တို့ကသစ်ခေါက်တွေလည်းအပြီးယူလာခဲ့ပါတယ်နော်။အဲ့ဒါကြောင့်ရေကလည်းအဆက်ဖို့လိုတယ်၊ခင်းကလည်းအဆက်ဖို့လိုတယ်၊ဆိုရင်ကောက်ကလည်းအဆက်ဖို့လိုတယ်၊တင်ငန်းကလည်းအဆက်ဖို့လိုတယ်။အဆက်တဲ့တင်ငန်းလေးတွေဝတ်ယူပြီးသီလစင်စင်ကြဲကြဲဖြင့်ပြည့်စည်တဲ့ပရိယတ်တိသာသနာတော်ကြီးကိုပฏิပတ်တိသာသနာတော်ကြီးကိုချီးမြှောက်နိုင်ပါစေလို့တပည့်တော်ကဒီလိုဆန္ဒနဲ့ဆောင်ရွက်ပေးခြင်းဖြစ်ပါတယ်နော်။အဲ့ဒါကြောင့်ဒီဆန္ဒကိုလည်းခုယဟန်တန်ကတော်အလုံးကိုနာယကဆရာတော်ကြီးကိုတရားနာပရိသတ်ဒီရောဓမ္မတွေပေါ့လေသဘောတူညီကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်နော်